ဒါရတဲ့မျိုးလေးအလုပ်ပြီးတော့ပေါင်း20လောက်ကျသွားတဲ့အခါမှာဝမ်းမသားပါနဲ့။သားကြောင့်လည်းရှင်းပြပေးပါမယ်။အားလုံးသိကြတယ်။တနေ့တာလိုရတဲ့ကီလိုမီတာရှော့စားရင်ဝိတ်ကြမယ်။အဲ့တော့လူများစုကဝိတ်ချတဲ့အခါမှာအလွယ်တကူအဆင်ပြေတဲ့နေသည်လက်ကျန်တဲ့လူကိုအချိန်မပေးနိုင်ဘူး။တခြားလူတွေရှိတယ်။တိုက်ရလို့ပြီးဝိတ်ချမယ်ဆိုပြီးတိုက်ရပလန်တွေဝင်နေစေးတိုက်တဲ့စေးပေးပြ။တိုက်ရစားတယ
ီးကွေးသွားတာဖြစ်တယ်ဟိုးရင်စားနေကြပုံမှန်လောက်ပြန်စားရင်တော့ဝိတ်ပြန်တတ်တော့မယ် rebound effect ကိုကြောင်းအောင်ဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့ adaptive system တနည်းသာလိုအပ်တဲ့ calorie တွေအများကြီး short စားမိတဲ့ diet plan တွေရေဘူးက diet plan အများစုသည်အဲ့လိုမတရား extreme လုပ်ပြီး short ထားတဲ့ diet လေ့ကျင့်ကမလုပ်ဘဲနဲ့ diet တမျိုးတွေနဲ့ weight အများကြီးကျဆိုအဲ့ diet ကတာမန်ထက်ပိုပြီး calorie short ထားတာအဲ့ diet ကိုခင်ဗျားစားလိုက်ပြီဆိုရင်ခန္ဓာကိုယ်မှာတန်ဖိုးရှိတဲ့ကိုရင်းဇီဝဖြစ်စဉ်ကိုမြန်ဆန်စေတဲ့skeletal muscle mass တွေလောင်ကျွမ်းပျက်စီးသွားတာဖြစ်တယ်။အဲဆိုရင်အဲ့ဒီပြဿနာကိုကာကွယ်ဖို့ဘယ်လိုလုပ်အောင်မလဲဆိုရင်ဝိတ်ချတဲ့အခါမှာ calorie short စားဖို့လိုအပ်တယ်။ဝိတ်မဖို့လိုအပ်တယ်။ short စားထားတဲ့ calorie ထဲမှာ protein လို့ခေါ်တဲ့အသားဓာတ်ပမာဏတိုးစားဖို့လိုအပ်တယ်။ခင်ဗျား calorie deficit တော့ဖြစ်တယ်။အခုနကအသားတိုးစားခြင်းနဲ့ဝိတ်မခြင်းမပါရင်ကျတဲ့ဝိတ်အများစုတည်ကျွတ်သားဖြစ်နေလိမ့်မယ်။ကျွတ်သားများများကျလေလေဝိတ်တွေပြန်တက်ဖို့လွယ်လေလေဆိုတာမှတ်ထားပါတွေးစရာတခုရရင် yes လို့မှန်ပြီပါကျေးဇူးတင်ပါ